အားလုံးပဲမင်္ဂလာပါစေတနာရှင်ကိုစွမ်းဒုတိ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အားလုံးပဲစိတ်ချမ်းသာကိုကျမ်းမာကြစေဖို့ကျွန်တော်ဆုမွန်တောင်းပေးလိုက်ပါတယ်ခင်ဗျာမနက်ဖြန်မတ်လ31ရက်နေ့အကောင်းဆုံးနေကုန်အော်ချိန်3ညခွန်အကောင်းဆုံးနေကုန်အော်ချိန်ကတော့3ညခွန်ဖြစ်ပါတယ်အကောင်းဆုံးဖြစ်မဲ့နေကုန်ကီးကတော့381ကီးဖြစ်ပါတယ်နော်မနက်ဖြန်အတွက်ဗရိတ်ကိုကျွန်တော်2မျိုးတည်းပေးမယ်နော်9-3 ညဗရိတ်မနက်ဖြန်အတွက်နေကုန်မှာအကောင်းဆုံးဗရိတ်9-3 ညဗရိတ်အကောင်းဆုံးမင်းကွက်၄ကွက်ခွန်8ခွန်3 28 23မနက်ဖြန်အတွက်အကောင်းဆုံးတစ်ခွက်ကောင်းကတော့23ဖြစ်ပါတယ်เนาะ23ကမနက်ဖြန်မတ်လ30ရက်နေ့အင်္ဂါနေ့ရဲ့နေကုန်မှာတစ်ခွက်ကောင်းဖြစ်ပါတယ်အားလုံးပဲဘိုင်ဘိုင်မှာမနက်ဖြန်မှာအကွက်နည်းနည်းနဲ့နေကုန်မှာတစ်ချိန်ထိထိမိမိရအောင်ကျွန်တော်အကောင်းဆုံးကြိုးစားပေးထားပါတယ်เนาะဟုတ်ကဲ့ပါအားလုံးပဲဘိုင်ဘိုင် see you